ဗီဇာကွန်ပျူတာရေးသူပေါင်းလို့ခင်ဗျာအဲ့တော့အခုကျွန်တော်ဒေါ်လာရေးကြီးတစ်နှစ်ခွဲကျော်ရှိလာတဲ့အချိန်မှာဒီဒေါ်လာရေးကြီးအတွက်အင်မတန်မှအရေးကြီးတဲ့တိုက်ပွဲမျက်နှာစာတစ်ခုနဲ့ပတ်သက်ပြီးတော့ဒီနေ့တင်ပြခြင်းလို့ပါခင်ဗျာအော်ဒီတိုက်ပွဲမျက်နှာစာကြီးကအင်မတန်မှအရေးကြီးလာသလိုကျွန်တော်မြန်မာနိုင်ငံပြည်တွင်းပြည်ပပြည်သူအားလုံးအသက်အရွယ်မရွေးကြားမှမရွေးကြည်လမနေနေမျိုးပေါ်မှာနေနေရန်သူနေမိမှာနေနေဒေါ်လာရေးနေမိမှာနေနေပါဝင်ဆင်နွှဲနိုင်တဲ့ဒေါ်လာရေးတိုက်ပွဲမျက်နှာစာကြီးတွေဖြစ်ပါတယ်ခင်ဗျာဒါကတော့ဗာလဲဆိုတော့ပန်ဒါရေးနဲ့စီးပွားရေးတိုက်ပွဲမျက်နှာစာပါအဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးသိတဲ့အတိုင်းအခုဆိုရင်အကြံဖတ်စေအောင်စုမှာเนาะင်းတို့ဘလောက်ပဲအင်အားကြီးတဲ့ရုပ်ဝတ္ထုဟာလာငွေကြေးတောင့်နေပျော့ပျော့ငွေကြေးပိုင်းပန်ဒါရေးရအင်မတန်မှအခက်အခဲเนาะအကြီးအမားဆုံးကျန်ဆိုင်နေရပါတယ်နိုင်ငံတကာကလည်းစီးပွားရေးတွေတောက်လျှောက်ပိတ်ဆို့လာတယ်ဟိုတတော်ကပဲဒင်းတို့အဓိကအားကိုးနေတဲ့နိုင်ငံသားငွေအဝင်ထွက်လုပ်နေတဲ့ဘဏ်နှစ်ခုစလုံးကိုစီးပွားရေးပိတ်ဆို့ခံရရအဲ့တော့ပြောချင်တာကဒီလိုအခြေအနေမှာကျွန်တော်တို့ပြည်သူတွေကလည်းကြာရကန္တာနေပေါ့ဗျာနိုင်ငံသူနိုင်ငံသားအားလုံးတိုင်းသူပြည်သားအားလုံးပါဝင်ဆင်နွှဲနိုင်တဲ့ဘဏ္ဍာရေးတိုက်ပွဲစီးပွားရေးတိုက်ပွဲကြီးကိုကျွန်တော်တို့နော်တက်ကြွဆုံးကျွန်တော်ဆင်နွှဲကြဖို့အထူးအရေးကြီးလာပါတယ်ခင်ဗျာအဲ့တော့ဗန်နာရေးတိုက်ပွဲဆိုပြောရင်ဘာလုပ်ကြမလဲရည်ရွယ်ချက်ကပါလဲအင်မတန်ရှင်းပါတယ်ကျွန်တော်တို့ဖက်စစ်အကြမ်းဖက်တပ်ရဲ့ဝင်ငွေစီးကြောင်းမှန်သမျှကိုဖျက်တောက်ကြဖို့ဖြစ်ပါတယ်ကျွန်တော်တို့တော်လန်ရေးရဲ့ဟုတ်လားပြည်သူဗန်နာစနစ်တွေကိုခိုင်မာအားကောင်းအောင်တိစောက်ကြဖို့ဖြစ်ပါတယ်ရှင်းရှင်းပြောရရင်တော့ရန်သူအိတ်ကဟောင်းလောင်းမိမိအိတ်ကဖောင်းလာစေဖို့ပါပဲခင်ဗျအဲ့တော့ဒီတော့ဒီဖက်စစ်တပ်ရဲ့ဝင်ငွေတွေဘယ်အားရနေတယ်လဲကျွန်တော်တို့လူရင်းပြောရရင်တော့ဖက်စစ်တပ်မှာငိုကြဲကသူတို့ပိုင်တဲ့စီးပွားရေးလုပ်ငန်းတွေကွန်မဏီကြီးတွေဟာဒီအဖွဲ့အစည်းကြီးတွေရှိပါတယ်ပြည်သူအားလုံးတည်ပြီးသားတော့ခေါင်းချုပ်ကြီးအနေနဲ့ဆိုရင်တော့ဒါမြမစီးပွားရေးဥပိုင်း limited လို့ဟာမျိုးနဲ့မြမစီးပွားရေး corporation ပေါ့ဒီကနေပြီးလက်ပွားလက်ခွဲတွေလည်းအများကြီးရှိတယ်နောက်တင်ရန်သာတာဆိုင်ရာလုပ်ငန်းတွေလည်းရှိတယ်အဲ့ဒီကနေသူတို့ကုန်စည်အမျိုးမျိုးတွေထုတ်တယ်ဝန်ဆောင်မှုလုပ်ငန်းတွေပိုင်တယ်ဟာလာအဲ့ဒီကုန်စည်တွေအဲ့ဒီဝန်ဆောင်မှုတွေရောင်းချတာနေသူတို့ဖြန့်ဖြူးတာနေပတ်စံနေရအဲ့တော့ပြောချင်တာပြည်သူတွေရဲ့အဲ့ဒီစစ်တပ်ပိုင်ကုန်စည်တွေဝန်ဆောင်မှုတွေကိုလုံးဝအာမပေးကြဖို့မဝယ်ယူကြဖို့မသုံးစွဲကြဖို့စံကျင်ကြဖို့ဘူးတပိတ်ပေါက်ကြဖို့ဖြစ်ပါတယ်ခင်ဗျအဲ့တော့စစ်တပ်ပိုင်ကုန်စည်တွေဘယ်ရာနေတဲ့စစ်တပ်ပိုင်ဝန်ဆောင်မှုတွေနေပါနေတဲ့ပြည်သူတွေတည်ပြီးသားကျွန်တော်တို့အနေနဲ့မသိသိအောင်လည်းဆက်ပြီးတော့တင်ပြပါပြည်သူတွေလည်းအများဆုံးတည်ပြီးသားပါအဲ့တော့ကျွန်တော်တို့ဟုတ်လားအသွေးပြွင့်သူကန်းသီးတဲ့မြန်မာပြည်ဟာလားနော်ကျွန်တော်တို့ Red Ruby Secret ဓာတ်တွေဆိုရင်တပ်ပိုင်တဲ့ဓာတ်တွေဖြစ်တယ်နော်ကျွန်တော်တို့ Admin Go စသဖြင့်အကုန်လုံးကတော့အများကြီးရှိပါသေးတယ်ဒါတွေကျွန်တော်တို့ပြီးအသေးစိတ်နောက်ပိုင်းမှာတင်ပြပါဓာတ်တွေအားလုံးကိုကျွန်တော်တို့လုံးဝပြည်သူတွေစံကျင်တပိတ်ပေါက်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အခြေအနေပြတဲ့နေရာပြည်သူတွေအနေနဲ့ဆိုရင်လည်းပဲဒီအကြံပေးစစ်တက်စီကိုအခွန်အခါလုံးဝမပေးကြဖို့အရေးကြီးပါတယ်ပြည်သူငွေတရားတစ်ချက်မှစစ်တက်စီမရောက်ဖို့အင်မတန်လိုအပ်လာပါပြီနောက်တစ်ခုဒီစစ်တက်ရဲ့အဓိကဝင်ငွေရင်းမြစ်ထဲမှာကျွန်တော်တို့ဟုတ်လားနိုင်ငံတော်ပိုင်းတယံဇာတစီဝါရေးလုပ်ငန်းတွေကတစ်စင်ပြပနေရနေတဲ့ဒေါ်လာငွေတွေပေါ့ဒါတွေလည်းအများကြီးရှိပါတယ်သူတစ်ပြင်းဆိုတာမြမရေနံနဲ့တဘာဝတန်ငွေလုပ်ငန်း MOG ပေါ့ဒီကနေတဘာဝတန်ငွေတွေကိုနိုင်ငံခြားကိုရောင်းပြီးတော့ရောင်းစားပြီးတော့သူ့ရဲ့အကြံပေးစစ်တက်ကြီးတည်ထောင်မှုရာအတွက်နော်လေဖို့တနက်ဖို့အမြောက်ဖို့တွေဝင်နေတာအဲ့တော့ဒီလိုမျိုး emoji လို့တယံသာတလုပ်ငန်းတွေကိုကျွန်တော်တို့နိုင်ငံတကာကနေစီးပွားရေးရအရေးယူပိတ်ဆို့ဖို့လေလူထုကတောင်းဆိုလို့ရတယ်နော်ပြည်သူအသံထွက်လို့ရဒါတွေလည်းနိုင်ငံတကာကအင်မတန်မှအလေးဂရုပြုတယ်ဒါကြောင့်ဒီလိုမျိုးကျွန်တော်တို့ emoji လို့လုပ်ငန်းကြီးတွေဟာမြန်မာစီးပွားရေးဘဏ်လို့ဘဏ်နေဟာစသဖြင့်ဒီတက်ထုလုပ်ငန်းလို့ဟာလို့နိုင်ငံတကာစီးပွားရေးရပိတ်ဆို့အရေးယူဖို့ရအတွက်ဒီကျွန်တော်တို့ပြည်သူတွေတက်ဖြတ်နေတဲ့သွေးစွန်းငွေတွေကိုဆက်ပေးနေတဲ့ဒီ emoji လို့မြန်မာစီးပွားရေးဘဏ်လို့ဟုတ်လားအဝင်ထွက်လုပ်နေတဲ့တက်ထုလုပ်ငန်းလို့ဟာတွေကိုနိုင်ငံတကာစီးပွားရေးပိတ်ဆို့အရေးယူဖို့ပြည်သူအသံကိုများများဖော်ထုတ်ကြပါစို့ဒါကျွန်တော်ပြောချင်ပါနောက်တစ်ခုဒီစစ်အုပ်စုရဲ့ကိုအာဏာသိမ်းပြီးနောက်ပိုင်းမှာတပ်ဆိုးရှေ့သေးတဲ့ထဲမှာအဓိကဟာတစ်ခုကြံသေးတယ်ဒါကကျွန်တော်တို့ပြည်သူတွေအတွက်တော်တော်လေးရင်းနေစရာရင်းနာစရာကောင်းပါတယ်ကျွန်တော်တို့ကိုအယိုးနဲ့ကိုထိုးခံရတာကျွန်တော်တို့ပြည်သူတွေကဟုတ်လားဒီတွင်ကပုဂ္ဂလိကပန်တွေကိုဝင်ကျွန်တော်တို့ရဲ့ပြီးသူချင်းတွေတာတွေအပ်ထားတာတွေရှိတယ်လေဥပမာကမ်ဘောဇာတို့ဟာလာအယာဝတီတို့နော် A ဘန်တို့ UAB တို့ယိုမာတို့ဘာတို့ပေါ့ဗျဒီပုဂ္ဂလိကပန်တွေအဲ့ဒီဘန်ခရိုနီကြီးတွေကကျွန်တော်တို့ပြီးသူဘန်ဘန်နာတွေပြီးသူပတ်စံတွေတုံးပြီးဘာလုပ်နေတယ်ထင်တယ်လေစေအုပ်စုကအခုသူပတ်စံလို့လို့အတင်းအားမထုတ်ရောင်းနေတဲ့ငွေတိုက်စာချုပ်ငွေချေးစာချုပ်ဆိုတဲ့ဒီစက်ကူစုပ်တွေကိုဒီဘန်ခရိုနီတွေကအများနဲ့ဝယ်ပေးနေတာပဲအဲ့တော့ဒီနှစ်နှစ်ကျော်အတွင်းမှာနော်ဒေါ်ဒီမြန်မာကျပ်ငွေနော်တန်းထောင်ပေါင်းများစွာကျန်းတန်းပေါင်းပေါင်းများစွာဒီကျွန်တော်တို့ပြည်သူငွေတွေကပုဂ္ဂလိကပန်တွေကတစ်ဆင့်စစ်ကောင်စီတွေရောက်သွားပြီစေအုပ်စုတွေရောက်သွားတယ်အဲ့တော့ကျွန်တော်တို့ပြည်သူအဖို့ကတော့မီးအေးနှခါနာပေါ့ကိုယ့်ပတ်စံနဲ့ကိုယ့်ကိုပြန်ပြီးတက်ဖြတ်ခံနေရတဲ့ဆိုတဲ့အခြေအနေဒါကြောင့်ဒီပုဂ္ဂလိကပန်တွေအရေးဒီဘန်ခရိုနီကြီးတွေအရေးကိုလည်းပြည်သူတွေအနေနဲ့လိုအပ်တဲ့လိုတုံ့ပြန်အရေးယူဆောင်ရကြဖို့အင်မတန်မှကျွန်တော်တို့အရေးကြီးလာလို့ဆိုရတယ်ကျွန်တော်အနေနဲ့ပြော
ောချင်ပါတယ်ချုပ်ပြီးပြောရရင်ကျွန်တော်တို့ဖက်စစ်တဲရဲ့ဝင်ငွေရင်းမြစ်မှန်သမျှကိုပြည်သူအားနဲ့ဖျက်တောက်ကြဖို့ကျွန်တော်တို့ဒေါ်လန်ရေးရဲ့ဘန်နာစနစ်ကိုတိစောက်ကြဖို့အင်မတန်အရေးကြီးပါတယ်အဲ့တော့ဒေါ်လန်ရေးရဲ့ဘန်နာစနစ်ပြည်သူဘန်နာစနစ်ဆိုပြီးပြည်သူတွေအားလုံးသိပြီးသားကျွန်တော်တို့ NUG အစိုးရရဲ့တိစောက်နေတာတွေရှိတယ် NUG ပေးလို့အခုနောက်ပိုင်းဂျာကာလာပေါ်ဖို့ဘန်ခုနောက်ဆုံးကျွန်တော်တို့လွေဦးဖွံ့ဖြိုးရေးဘန် SDP ဒါတွေကိုပြည်သူကများများသိရှိများများပါဝင်ပူးပေါင်းပြီးတော့ကျွန်တော်တို့မြင့်တင်ဆောင်ရွက်ရမှာပူးပေါင်းဆောင်ရွက်ကြရမှာဖြစ်ပါတယ်တခြားသောဒေါ်လန်ရေးရဲ့ဘန်နာစနစ်ဒီရေမုံငွေတွေအားကောင်းလာအောင်လည်းကျွန်တော်တအားသေးဆောင်ရွက်ကြရမှာဖြစ်ပါတယ်ဒီဘန်နာရေးတိုက်ပွဲစီးပွားရေးတိုက်ပွဲကအခုကျွန်တော်တို့ PDF ER ကိုသူရဲကောင်းတွေဆင်နွှဲနေတဲ့လက်နက်ကင်တိုက်ပွဲအတွက်လည်းအများကြီးဖောက်ပန်ဖြစ်ပါတယ်ကျွန်တော်တို့ဒီကနေဝင်ငွေစီးကြောင်းတွေရပ်တန့်သွားရင်ဖက်စစ်တပ်ဘလို့မဆက်မရက်တည်နိုင်လို့ပေါ့သူတို့ဝဲစရာဟဲ့လားလေးရင်ဝဲစရာလေးရင်စီဝဲစရာနော်လက်နက်ကြီးထုတ်စရာလက်နက်ကြီးပို့ဝဲစရာသူတို့ပတ်စံပြတ်တောက်သွားရင်ဒီတက်ကြီးဒါဘုံဘုံပြို့ဖို့ပဲရှိပါတယ်ဒါကြောင့်ကျွန်တော်တို့ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူဗန္နာတိဆောက်အာနာရှင်စနစ်ကိုတည်းပြမုတ်ချကြရှုံးရမည်အရေးတော်ပုံအောင်ရမည်